ဝဲငွေကင်ဝန်ဂူရီယံမရေကဘူကားပုံရင်ဖုံနီဝဲအောင်းနိုင်ချံရမရီဖက်ဂျန်ဒါအန်ဘရီစီနျူထရီရှင်းရှရင်ဖုံဖက်ဂလိုအရီလမ်ချေလွိုင်ဂရုယံဘူကားပုံရင်ဖုံနီကော့အနာရမနီဖက်ယနာဇွန်ဂျန်ဒါအန်နျူထရီရှင်းရှင်းဖုံဖက်ဂလိုအိုင်ကော့ခရုံကင်ပုံရင်ငွေအိုင်ကော့ယကဘာဝိုင်ရမနီမာနီဂရောင်းနာခြေသားကင်ငယ်ဖာကြီးလငယ်မူရေမကျရှင်းဖုံဖက်ဂလိုအိုင်ရေလမ်ပုံရင်ဖောအန်စရာကွန်တူခေါင်ဆူနိုင်ဒါဝိမာကင်ဝံကူရချံပူကာပုံရင်ကွန်တီကနာဝေအွန်အတန်တဲ့ဂျန်တာအန်ဒီစင်နျူထရီရှင်းငွေရှင်ဖုံလမောင်ဖက်စုံစာအောင်တန်အတဲ့ကလောလာလူချက်ကိုရငါကကြောနန်ခုံကင်ပုံရင်ငုံဆဲကနာကောဒါမာလွန်မဲရငွေမုံတာခံလာရနန်တဲ့ဂျန်တာလမုံခွန်ခန်းရနာရငွေမုံတာခံလာမကျဒဲပုံရင်ကွန်တီဝနာဂျန်တာအန်ဖီဇစ်နျူထရီရှင်းငေါဖဲဝေအွန်ကလိုယာလမ်ရကအဘူကာဖုံပုံရင်တပ်နီကောနာဝေအွန်အေချက်မရေနာရမနီဖဲဂျန်တာအန်ဖီဇစ်နျူထရီရှင်းရှင်းဖုံဖဲကလိုအိုက်ကောအန်ဒဲလန်ရှောင်းနီနန်လန်ရေမတုနာမုံရမနီဖဲဖာကြီးလူလာမိုင်အဲရှင်းဖုံနီလောလောကလိုနာမတုမုံခဲလက်ကြောင့်ဒါအရေလာမချေလူအိုင်နေဂရီယံမရေကောအန်တာချင်းကောငါရှိချန်ငါအရေနာမရေမရှာနီလောမလောင်ကောမတုံကံပါပုန်ဒီခုနာယေဆုခမနာကလောရှာရဲတဲ့အင်ကောကရှင်နိကတုံပုန်ဒီကလောရှာငါအိုင်ရဲပုန်ရင်လမ်သမကျေမကြောင့်နေမှုနီခရိုင်နိုရာငါအိုင်လမ်ရှိဆောအမွန်တမ်ဒွန်းဒိုင်